အားလုံးမင်္ဂလာပါရှင်ဒီနေ့အတွက်ကျွန်မဖျက်ပြပေးခြင်းနဲ့ဝိထုရူလေးကတော့ဆရာညီပူလေးရဲ့ဝိထုရူလေးတစ်ပုဒ်ဖြစ်ပါတယ်နားဆင်ကြပါရှင်ဝမ်မီဆွမ်းအင်ကီလိုမီတာ100တာဝေးပြိုင်ပွဲမှာခါရိုင်းဘူဆွဲနေကြပြိုင်ဘက်တွေကိုကြော်ဖြတ်ပြီးသူရွှေတစိမ့်ရယူခဲ့သည်ညွန့်ဝေရဲ့စံချိန်ကမြမစံချိန်နီးနီးကောင်းသည်အခုလဲလက်ရှိချန်ပီယံစုကိုဆက်လက်ထိန်းသိမ်းဖို့သူအချိန်မှန်သိကျင်နေသည်ရတရဘတ်တစ်ပတ်မှာဖနက်ကီလိုမီတာနှင်းရမယ်ဘယ်နေ့အနာယူမယ်တာဝေးခီးဘယ်နေ့ထွက်ရမယ်ဆိုတဲ့လေ့ကျင့်ရေးစရာသူမှရှိပြီသားသူရှေ့လျှောက်ကြုံတွေ့ရမယ်ပြိုင်ပွဲတွေမှာအနိုင်ရဖို့လေ့ကျင့်ရေးစရာဟာသူ့တက်လို့အရေးကြီးမှန်းသိနေပြီ။ပြိုင်ပွဲဝေးတဲ့ကာလလေ့ကျင့်မုံ၊ပြိုင်ပွဲနီးရင်လေ့ကျင့်နေတွေသူ့ဆရာကသူ့ကိုလေ့ကျင့်မုံစရာတိတိကျကျဆွဲပေးထားတယ်လေ။စောင်းသမားများစောင်း9ရက်မတီးရင်လက်ပြတ်တယ်ဆိုတယ်လို့မျိုး။ညွန့်ဝေတို့လိုရည်ရွယ်ချက်ကြီးတဲ့စပိန်သမားတွေလည်းစပိန်နဲ့ခြေထောက်နဲ့ကျကျဝေးနေလို့မဖြစ်ဘူး။တခြားပြိုင်ဘက်တွေထက်ညွန့်ဝေရဲ့အားသာချက်ကတော့အပျော်ပါအတောက်စားကင်းတယ်အာရာပြေဝါတဲ့စားပွဲတောက်ခွဲတွေမှီဝဲနိုင်တဲ့အခြေအနေရှိသူတယောက်ပဲအဖိုးတန်စပင်းပစ္စည်းတွေတက်ဆင်ထားတဲ့စပင်းချင်းတူတူခွန်အားရှိမှတက်လုံကောင်းမှအားကစားသမားကောင်းစိတ်သက်ရှိမှပြိုင်ပွဲမှာနိုင်ရတာဟုတ်လားညွန့်ဝေဟာဆွဲလုံးလဝရိယရှိတဲ့စပင်းသမားကောင်းရဲ့အရေးချင်းနဲ့ပြည့်စုံတယ်အညာနွေပူပူကိုလည်းညွန့်ဝေမမှုခဲ့ဘူးမိုးဆက်မိုးမုံတွေလည်းမရှောင်ဘူးလမ်းပေါ်မှာအိုင်ထုံးနေအောင်မိုးရေရွာထားရင်တော့လေ့ကျင့်မှုကိုမနာကျင်ပဲနားလိုက်ရတယ်။ဇွန်လလေအညာမနက်ခင်းဟာတာယာလှတယ်။နေမင်းဟာအရှိဘက်စီကတောင်နှန်းတွေကိုကြော်ဖို့လုံးမန်းနေချိန်တိမ်တွေရဲ့အပြာနုရောင်ဝစ်စုံမှာလိမ္မော်ရောင်တွေဆွန့်ပီကုန်ကြတယ်။တောင်ဘက်ကလေပြေလေညင်းကတတုံတုံတိုက်နေတာကြောင့်ညွန့်ဝေရဲ့နားမှာလေတိုးတံတွေကြားနေရတယ်။ဒီမနက်တော့ညွန့်ဝေနဲ့အတူနင်းမော်နင်းဘက်တငယ်ချင်းနှစ်ယောက်အတူလာလေ့ကျင့်ကြတယ်။ညွန့်ဝေလိုပဲတိုင်းလက်ရွေးစင်အဆင့်ရှိတဲ့စပိန်သမားလေးတွေဖြစ်ကြတယ်အောင်ကျော်မိုးနဲ့စောစောထွန်းနဲ့ဒီလူငယ်တွေကညွန့်ဝေလောက်တော့လေ့ကျင့်ရမမှန်ညာဘူးလုံးလာမရှိကြဘူးအိမ်ကနေတာလန်းမော်စပိန်စီထွက်တရက်မထွက်နှစ်ရက်ဆိုတဲ့လူငယ်လေးတွေဒါပေမဲ့ညွန့်ဝေနဲ့အတူတူတွေ့ပြီးလေ့ကျင့်ရင်သူတို့အတွက်အကျိုးရှိမှန်းတော့သိကြတယ်ရန်ကုန်မင်းကလေးအဝေးပြေးလမ်းမကြီးပေါ်မှာစပိန်သုံးဆင်းဟာလေကိုဆန်ပြီးနေနေကြတယ်ချမ်းမြသာစီကနေကျွဲဆယ်ကန်ထိစောစောထုံးကဥဆောင်ပြီးနင်းနေကျွဲဆဲကန်တကောနိုင်အထိအောင်ကျော်မိုးဥဆောင်နေခြေညီလက်ညီရှိလာတဲ့စပင်းသမား၃ယောက်ရှေ့နောက်တန်းစီပြီးခက်သွက်သွက်နင်းလာလိုက်ကြတာယထာစကောင်တလုံးရဲ့အချိန်နဲ့ခုံမောင်းလာတာနဲ့တော့တူနေသေးတယ်။ရောင်စုံအင်းကြီးအစင်းကြားလေးတွေမြင်ရတာနက်နက်ခင်းနေကြည်နုနုတွေမှာဝင်းပတွက်လက်နေကြတယ်။အောင်ကျော်မိုးရှေ့ဆုံးကဥဆောင်နင်းနေတော့မှကြောက်ဆဲကားတစီသူတို့နားကပုတ်ကက်ပြီးကြော်တက်သွားတယ်စပိန်သမားတွေနာစေရောဆိုပြီးရည်ရွယ်ချက်နဲ့တမင်တက်တက်ပုတ်ကက်ပြီးဆွဲတာတော့ဟုတ်မှမတူဘူး။ကားလမ်းရဲ့အလယ်မှာတထွားနီးနီးခွတ်နေပြီးတလန်လောက်ကျဲတဲ့ချိုင်းခွက်ကိုရှောင်ရင်မတော်တဆဖြစ်သွားတာထင်ပါရဲ့။ဒီသုံးယောက်ကလည်းမတုံလှုပ်ကြဘူး။ဒါမျိုးကြုံဘူးလှပြီလေ။တကွန်နိုင်ကျော်တော့ညွန့်ဝေကဥဆောင်မီနေနဲ့။ကျန်တဲ့တငယ်ချင်းနှစ်ယောက်ကညွန့်ဝေစပိန်နောက်ကကတ်လိုက်သွားကြတယ်။ရှေ့ကဥဆောင်နေသူကတိုးနေတဲ့လေကိုခွဲပြစ်တာကိုနောက်လူတွေကအခွင့်ကောင်းယူပြီးနင်းကြတာဒီလိုနင်းတော့လူအပင်ပန်းနေနေသက်သာတယ်ဟုတ်လားညွန့်ဝေဦးဆောင်နင်းလို့နှစ်ဖာလုံးလောက်ရောက်မှသူတို့စပိန်အုပ်စုနောက်ကတဦးတယောက်ကကတ်ပြီးလိုက်လာနေတဲ့အရင်ဆုံးကြားရတယ်ပိုသေးချောင်းလို့စပိန်လက်ကင်ထားတဲ့လက်နဲ့ဂျိုင်းညားတွေကရှိုးပြီးအသာကြည့်လိုက်တဲ့အခါရိုးရိုး28လက်မှစပိန်ကြီးနဲ့ခြားတိတ်တယောက်အတင်းနင်းလိုက်လာတယ်ညွန့်ဝေမထီတီပြုံးမိတယ်ညွန့်ဝေတို့အောင်ကျော်မိုးတို့တွေဒီလိုဖြစ်မျိုးကြုံမှုလှပြီနွားနိုးပိုးတဲ့ကလားတွေနှုတ်ဘုံးတွေချိတ်ပြီးသူတို့နဲ့လိုက်ရှင်နင်းတတ်တယ်။လမ်းမညီတိုင်းနှုတ်ဘုံးမြည်တဲ့တကြိုင်းကြိုင်းနဲ့ဆူညံနေတော့တာပေါ့။ဒီလိုမြင်ကွင်းကိုမြင်မြင်သမျှပရိသတ်တွေကစိတ်ဝင်စားကြတယ်လေ။အဲ့ဒီလိုပဲတခါတလေရွာထဲမှာဘက်ထရီအိုးတွေလိုက်ဖြန့်နေသူတွေလည်းသူတို့ကိုလိုက်ပြီးရှင်တတ်တာပဲ။ရွာတကာလှည့်ပြီးဟင်းစားကြက်လိုက်ဝဲတဲ့သူတွေလိုက်ပြီးရှင်လဲပို့ပြီးရေစရာကောင်းတယ်။နို့ပိုတဲ့ကလားတွေလိုနို့တန်မုံတကြိုင်းကြိုင်းတော့မမြည်ပေမဲ့ကြက်သမားတွေဖမ်းလာတဲ့ကြက်တီတွေကကြက်ဖကထထွန်ကျင်တွန်းလိုက်သေးတာအခုလိုက်လာတဲ့ကောင်လေးကတော့
နောက်ဆုံးကအောင်ကျော်မိုးကိုကြော်တက်ယုံနေမကဘူးစောစောထုံးကိုပခုံးချင်းရှင်နေသူတို့တွေလည်းနင်းရကိုမတိမတာမြင်ရတာပေါ့ဒီလိုမြင်တာကိုပြိုင်စပင်းသမားချင်းချင်းနားလဲကြတယ်နောက်ကလိုက်လာတဲ့ကောင်လေးက28လက်မကိုစပင်းကြီးရဲ့နောက်ကယ်ရီယာမှာနှိုးအေးချောင်းထည့်ထားတဲ့ပုံတပုံတင်လာသေးတယ်တထူပုံဆိုတော့နည်းနည်းမြည်တာပေါ့ကောင်လေးကစောစောထုံးကိုကြော်ပြီးရှေ့ဆုံးကညွန့်ဝေနဲ့ရှင်နှင်းလာတယ်ညွန့်ဝေကစပင်းကိုခတ်သွက်သွက်နေရင်နွေးချောင်းကောင်လေးကိုတစ်ချက်အကဲခန့်လိုက်တယ်။သူ့ညီရွယ်လောက်ကလေးပဲ။ကောင်လေးကလည်းခက်သွက်သွက်နင်းရကသူ့ကိုလှမ်းပြုံးပြတယ်။သဘောရိုးနဲ့ပြုံးတာလည်းဖြစ်နိုင်တယ်လို့အကိုတို့လောက်တော့ကျွန်တော်လည်းနင်းနိုင်ပါတယ်ဆိုတဲ့အပြုံးလည်းဖြစ်နိုင်တယ်။နေလောင်ထားလို့အသားလေးတွေညိုးနေရှာတဲ့ခြေတည့်ရဲ့ပါမှာတင်းတိတ်ခွက်ကလေးတွေဆွဲနေလိုက်သေးတယ်။နှုတ်ခမ်းထက်စီမှာချွေးဥလေးတွေစီးနေပြီးနှစ်ထင်းတစ်လျှောက်မှာချွေးစီးချောင်းကထင်းထင်းရှားရှားကြီး။ဒီလန်တစ်လျှောက်ကညွန့်ဝေတို့နှောချီနေတယ်လား။တကောနိုင်အထွက်တောင်မြင့်မရောက်ခင်မှာဂုံးတက်ကလေးရှိတယ်။အဲ့ဒီဂုံးကအတက်လေးမှာအရှိန်ပြင်းပြင်းနဲ့အားဆိုင်နင်းလိုက်ရင်ဒီကောင်လေးပြက်ကျန်ရင်မှာပဲ။နောက်ကတူနေနေချာပြိုင်စပင်းသမားတွေကိုဘာမှပြောစရာအချက်ပြနေစရာမလိုဘူး။ဒီလိုကြုံလာရင်အသားလေးမြင်းပြီးမတိမတာတွဲခေါ်လာခဲ့။တောင်မြင့်အတက်ကျရင်ခြေကုံတုတ်လိုက်ရင်ပွဲသိမ့်ရော။ညွန့်ဝေနင်းအားကိုတဖြည်းဖြည်းချင်းတင်ရကဂုံးတက်မှာအားကုန်တုတ်တော့တာပဲ။တကယ်လက်တွေ့မှာတွေးထင်ထားတဲ့အတိုင်းပဲနှွေးချောင်းတဲ့ကလေးခမကြံ့ရင်နေရှာတယ်။သူခမနှွေးချောင်းပုံးကြီးကလည်းပါသေးတယ်။ဒါပေမဲ့သူလည်းနင်းနိုင်တဲ့လောက်တော့စူးစမ်းနင်းရှာသေးတယ်။ဒါပေမဲ့ဘယ်ရှင်းနိုင်မလဲ။ညွန့်ဝေရဲ့နောက်ခလန်းလန်းကအောင့်ကြုံမှုခဏနေမှစောစောထုံးမိလာတယ်။အသက်ရှူတဲ့ပြင်းပြင်းစပင်းတာယာနဲ့ကတ္တရာလန်းပုတ်ကျိတ်တန်ချင်းကျိုးနဲ့ခွေးသွားစိတ်ထိခိုက်တန်တွေကြားမှာကိုယ့်နှလုံးခုန်တဲ့ပြင်းပြင်းကိုပြန်ကြားရတာဟိဟော်တဘုတ်ရဲ့တေးသွားလိုပဲညွန်ဝေကသူ့မင်းစီမှာတွဲလွဲခူလာတဲ့ချွေးဆက်တွေကိုဂျာစီပခုံးစုံနဲ့တုံလိုက်တယ်။အောင်ကျော်မိုးတို့ကဂျာစီလက်မောင်းနဲ့နှစ်ထင်းတွေပုတ်တုတ်ကြတယ်။တခါတုတ်လို့မပြောင်းတဲ့အခါနောက်တစ်ချိန်တုတ်ရတယ်လေ။စောစောထုံးကလေချောင်းထဲမှာတက်လာတဲ့တလေးကိုခက်ပြီးထွေးထုတ်လိုက်တယ်။ခုနကတော့တော့မမြန်ကြတော့ပေမဲ့ပြိုင်မင်းတွေကခက်သွက်သွက်ပြေးနေကြတော့မယ်။စပင်းသုံးစင်းနဲ့ပြိုင်မင်းသမား၃ဦးရဲ့အရေးတွေဟာကာလန်ဘေးကစိတ်များများပြိုကင်းနေမှတရေရင်နေသူတို့စပိန်နေရင်အမောကိုဖြေနေကြရတာလေမကြပါဘူးနှွေးချောင်းချာတဲ့သူတို့နောက်ကိုရောက်လာတယ်သူတို့လည်းစပိန်နေအာမသိမသာပြန်တင်ရတာပေါ့တလှည့်စီရှိကဥဆောင်ကြကြီးဆိုရင်တော့စောစောထုံးလည်းပြန်ရောက်ပြီဒါပေမဲ့စောစောထုံးသာရှိကဆိုရင်နှွေးချောင်းကောင်လေးကိုလွှတ်အောင်နင်းနိုင်ခြင်းမှနင်းနိုင်မယ်အောင်ကျော်မိုးကိုရှိကဥဆောင်ခိုင်းရင်လည်းဒီချာတဲ့နဲ့လွှတ်အောင်နင်းနိုင်မှာမဟုတ်ဘူးအောင်ကျော်မိုးကသူတို့ထဲမှာဝါနုဆုံးကိုခန္ဓာအလှီဆုံးဒီတော့ရွှေတစိဆုရှင်ပူပူနွေးနွေးဆိုတော့ထက်ပြီးဥဆောင်ရပြီပေါ့နွေးချောင်းကောင်လေးရဲ့ခန္ဓာကိုယ်တသေးလေးဟာချွေးတွေနဲ့ဆုပ်ကပ်နေတဲ့စပို့ရှက်လေးကြောင့်ပိုပြီးပိန်လှီသွားသလိုညွန့်ဝေတို့အရှင်ကိုမတိမတာတဖြည်းဖြည်းချင်းပြန်မြင့်ကြပြန်ရောနွေးချောင်းကောင်လေးအန်ဂျေးပြေးလိုက်လာတာလက်ခနဲ့မြင်လိုက်ရတယ်ဖေရမလဲရှေ့နားမှာနဲ့ရေကန်ခုံးတက်ရှိတယ်ဒီတက်ကမတိမတာတက်ရတဲ့ဂုံးတက်အရှိမျိုးဒီလိုတက်မျိုးတော့ပြိုင်မင်းသမားချင်းအောင်အလေးချင်းမရှိရင်ကြံခဲ့တဲ့ဂုံးတက်လေနှွားနို့ကလားတွေကြက်သမားတွေလိုက်ရှင်မှမဟုတ်ဘူးနှွေးချောင်းကောင်လေးလိုက်ရှင်တာလေကြည့်ချင်တဲ့ပွဲတစ်ခုလိုပဲအနာဝင်ချင်မှရှိတဲ့လူတွေစိတ်ဝင်စားကြတယ်မင်းချင်းဆိုင်ရက်ကဆုံးခံကြွားလာတဲ့ကိုရင်တွေတပိတ်ကိုနာနာပိုက်ထားကြပြီးတမင်လေးပြန်လှည့်ကြည့်ကြတယ်ဒီတစ်ခါတော့ပွဲသိမ်းသဘောမျိုးညွန့်ဝေအားကုန်ညှိယုံလိုက်တယ်စပင်းမျိုးစားခြင်းလဲกว่าတလို့စပင်းတံမိုးခြင်းလဲဘယ်ချိန်ဆက်လို့ရမလဲကိုခန္ဓာကာယပလခြင်းလဲတခြားစီဟုတ်လားညွန့်ဝေတို့ကိုနှွေးချောင်းကောင်လေးမရှင်းနိုင်ဘူးဟိုဘက်ခေါင်းဆင်းမှလဲညွန့်ဝေရဲ့ခြေထောက်တွေဟာဆက်တက်ထားသလိုပဲမောတာလဲအတော်မောနေကြပြီဒါပေမဲ့စိတ်နှလုံးတုံတုံချပြီးရှော့ပစ်လိုက်လို့မဖြစ်ဘူးပြက်လက်စားနဲ့ပြက်နေအောင်နင်းထားမှာညွန့်ဝေသူ့အတွေ့အကြုံအရခက်သွက်သွက်နင်းနေဒီလိုနင်းလိုက်ပြန်တော့လေစောစောထုံးတို့အောင်ကျော်မိုးတို့ပါကြံရစ်ခဲ့ကြရောမတက်နိုင်မှုနေပါစေခြေစွမ်းမရှိတဲ့လူကြံခဲ့ပါစေတတော်ကြတဲ့အထိသူ့နာကိုဘသူမှမှီအောင်မနှဲနိုင်ကြတော့ဘူးတမားစင်အရာတပါအရာစောစောထုံးကအရင်ရောက်ဝါနုတဲ့အောင်ကျော်မိုးကနောက်မှပဲလို့ညွန့်ဝေတွေးထားပြီသားအသက်ကိုပြင်းပြင်းရှူရင်းစပိန်ကိုခတ်သွက်သွက်နင်းနေရင်နားထဲမှာတာယာနဲ့ကက်တရာလမ်းပုတ်တန်ကြားလိုက်ရတယ်ဒီတန်ကြားလိုက်တော့ညွန့်ဝေရဲ့စပင်မွေးတွေထောင်သွားတယ်။သူ့အတွေ့အကြုံအရသိလိုက်ပြီ။ဒီတန်ဟာပြိုင်စပင်တာယာနဲ့ကက်တရာလန်ပုတ်ကျိတ်တန်မဟုတ်ဘူး။ညွန့်ဝေတွေးထင်တာအမှန်ပဲ။
နွေချောင်းကောင်းလေးသူ့ကိုမိလာတာလေသူဟန်မလုံးနိုင်ဘူးကြိုးစိုးလှိုင်လဲတဲ့အပြုံပြုံးပြရင်ကောင်းလေးကိုမေးမိတယ်ညီလေးဘာဖြစ်လို့အကိုတို့ကိုလိုက်ပြိုင်နေတာလဲကောင်းလေးကအကိုတို့ကိုလိုက်ပြိုင်တာမဟုတ်ပါဘူးနွေချောင်းတွေအေးပြောကုန်မှဆုံးလို့ပါမြင့်ငယ်ချောင်းကိုတွားရောက်ရမယ်လေရေခဲချောင်းတွေကအများကြီးကိုကအရင်ဥအောင်ရောက်နေမှညွန်ဝေကမိတ္တပလဒီကဖတ်ထားတဲ့သူမဟုတ်လားညီလေးရဲ့နင်းဟာတော်တော်ကောင်းတာပဲနှုတ်ကသာဒီလိုပြောလိုက်တာစိတ်ထဲမှာတော့ခုံးတက်မှာငါတို့ကြွအောင်ချွတ်တော့လေမင်းချန်ရတာပဲဟုတ်လားလို့ပြောနေမိတယ်။နှွေးချောင်းကောင်လေးကသူ့စပိန်လက်ကင်မှာချိန်ထားတဲ့ကြွကြွအိမဲလေးကိုလက်နဲ့အသာပုတ်ပြရင်ဒါတော့ကျွန်တော်စပိန်ချင်းချိုးပြက်သွားလို့စင်ပြီးချင်းလဲခဲ့ရသေးတယ်နားဆင်ပေးရတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။